ရှင်မရဲ့မိသားစုမှာမျိုးစဉ်ဆက်တွေကငြင်းနှံခုနတို့ပြိတ္တရဲ့ချစ်ကံမှုကယနေ့တက်တဲ့အောင်တရားသမီးတွေဘောမှာဒီရောင်ပြန်ဟမှုကယနေ့တက်တဲ့အောင်ရှိနေတယ်ဆိုတော့ရှင်မရဲ့မိသားစုရဲ့ပြိတ္တကနင်းနင်းတော့မဟုတ်ဘူးမောင်နှမနှစ်ယောက်ဇက်ကုပ်ပေါ်မှာခုနကပြောကွာလေဟိုမိဘကိုလှုပ်ကြည့်နေရတဲ့တန်းကြီးလေးတွေယောက်ဆိုတော့လေခုလိုတယောက်ကမမျော်လင့်မနဲ့ဒီလိုဖြစ်သွားတယ်ဆိုတော့ရင်တို့မြတ်ကခံစားရတော့မိဟာအမားမျိုးကလည်းမင်းကလေးအနုပညာလောက်တာဆိုလို့အမားတယောက်ဝယ်ရှိတယ်။အဲအဲ့အားလေးလည်းတကူကဒါအမားတို့မျိုးမှာစန္ဒရပြားလေးတွေပဲဟိုဟာထွန်းပေါက်ကြတာပေါ့နော်။အာဒီမလုံးတာလည်းပါတော့ပေါ့မင်းကလေးမှာအမားတယောက်ပဲရှိတယ်။ချို့ကြတော့ဘီကနှမျောကြတာပေါ့ဥလေးရစ။အမားအခုကျမကြီးနဲ့ပတ်သက်လေးလည်းအလိုဖြည်းဖြည်းနေရတာအမားနဲ့ခိုင်းကြံပြန်ပြန်တွေးရတာဟိုရင်းနှင်းဆုတ်ဆုတ်တက်တယ်။အဲအဲ့လိုမျိုးလို့ပေါ့ဟိုဟာအဲ့လိုပြောရမယ်။ဘာလို့ကြောကိုကျွန်တော်လုတ်ခဲ့တာကြီးဟာရှိရတာကိုရှိရဟိုပါမလုံနိုင်တော့တဲ့အချိန်မှာတော့ဝမ်းနေတာပေါ့နော်အဲကြောင့်အခုကတော့အဖေသမီးပြန်လုတ်ချင်တယ်ဟိုဘာလို့ကြောဒီတိုင်းနေလဲလူကလေဟိုဘယ်လိုမှဒီတိုင်းဖြစ်နေမှအတူတူဘာပေါ့အဖေသမီးစိုးနိုင်တဲ့ဟာလေးတော့အဖေလုတ်ချင်တယ်ပေါ့နော်သမီးကဘာပြောအာကောင်းဆိုအဖေတွေ့လဲပါတယ်ဖူဖူတွေ့လဲပါတယ်နော်အဲ့ဒီဇွဲတွေအဲ့ဒီငါတို့ရဲ့ချင်းမန်းဆိုတဲ့မျိုးစီထပ်ပြီးလိုက်တဲ့အာမန်လေးဟာတမိစီမှာအပြည့်ပါတယ်တမိလေးရဲ့ယောဂနဲ့ပတ်သက်တာပြောရရင်တော့စိတ်မကောင်းကြပါပဲလေ။ဘာလို့ဆိုတော့အင်မလန်တွက်လက်ဖြတ်လိုက်တဲ့တမိလေးတယောက်ပါ။ဗီတမောကလာတမိလို့လည်းဒီတမိကတည်ဖို့မှာနော်။အဲတော့ဟိုဘာကောင်းဆိုတော့မြင့်ညာလောကမှာသူ့အကုန်နဲ့ရမောင်တန့်ပြီးတော့လေမောင်နှမနှစ်ယောက်လှုပ်ရှားနေတဲ့ချိန်ကမြင်ရတဲ့အဖကလေးအောင်နေနဲ့အင်ပရမပီတိဖြစ်ခဲ့ရတယ်ဟုတ်တယ်ဗျာဒါမှမမျော်လင့်မနဲ့အဲ့လိုဒီဘာမှမဟုတ်တဲ့ကိစ္စကြီးပေါ့နော်ဆိုလိုတာဘာမှမဖြစ်တော့တဲ့ဒီခွစီမှုတွေနဲ့ပတ်သက်ပြီးတော့သမီးလေးကလူကောင်းပဂတိရနေဟိုအုံးမြတိုင်းနဲ့ဆက်ထားရဟိုအသက်ပါလူရမတက်အဲ့လိုဖြစ်သွားတဲ့ကိစ္စကြောင့်ဟိုဘာလို့ဟိုတော်လေးဂျင်းနမမကြည့်အောင်ခံစားကြရတယ်ပေါ့လေအဲ့ဒီတော့သမီးလေးကညွန်လေးရမရှိတော့ဘူးတောင်းဘွားတော်ထင်ခင်းရတာကိုဒါပေမဲ့သမီးလေးရဲ့ဟောပေါ်ပါရမီကံသူ့ရဲ့အလားမျိုးတော်မှာထားတဲ့သူ့ရဲ့စေနာမြစ်တာသူပြိတ္တပေါ်မှာထားတဲ့စေနာမြစ်တာနော်ဒီဘက်ကလည်းဒီရိုးသေးပါလေအမလန်ကလည်းလှုပ်ကြွတဲ့သမီးလေးတယောက်ပါဒီကုသကံစေနာလေးနဲ့သူ့ကိုပြန်ဖေးမှပြီးတော့သူအသက်ရှင်ခွင့်ပြန်ရလာခဲ့တယ်ဒါပေမဲ့ဒီရှင်တန်ခွင့်ဟာဘာကောင်းလဲဆိုတော့ဟိုရင်တို့ဘာဘောကြီးရေဟိုလူကောင်းမကတိလို့တက်တက်ကြွကြနဲ့ရင်ကပုံစံနဲ့တခြားစီဖြစ်သွားတယ်သူကတော်တော်လေးကိုဒါပေမဲ့သမီးရဲ့အမှန်ဇွဲကောင်းတယ်အမှန်ချီကျူပါတယ်ဇွဲကောင်းပါလေသူဇွဲနဲ့ဒီဆေးဝင်ဆင်းလာပြီးသူတွေးကြွခဲ့တဲ့အချိန်မှာပြပေးတဲ့သမီးရအောင်အရင်တိုင်းပြန်မဖြစ်နိုင်တော့သမီးထပ်ပြီးတော့လှုပ်ရှားနိုင်တဲ့မင်းပြန်လာထပ်ပြီးလှူချနိုင်တဲ့ချိန်နေစီအောင်တမီးတိုးစားပြမယ်ဆိုတော့တမီးလေးကိုကကိုပေါ်လေးပြန်ပြီးတော့ရုံးကန်ပြီးတော့ဒီတက်မာကြီးကိုသူစောယူလိုက်တယ်ပေါ်လေးအဲ့မှာအချိန်လေးကတော့သူတို့ပြန်တော့ယနေ့တည်းဒီချိန်လေးလေးထီအောင်တမီးလေးကလှူချနိုင်တဲ့အချိန်လေးတိရောက်လာတာပေါ်လေးအဲ့တော့ဖခင်လေးရောက်နေလဲဒီလောက်ထိအချိန်လေးရလာဆိုတော့စိတ်ထဲမှာတော့ဝမ်းလို့တာတာပေါ့ကွာဒါပေမဲ့အရင်တော့သူ့ရဲ့လှူချောင်းလေးကိုပြန်ပြီးမြင်နေရတော့အရင်လိုမလို့ရှာနိုင်တဲ့အတွက်ကလေးကသူအင်မတန်မှစိတ်ဆင်းရဲနေတဲ့စိတ်ပိုင်းကြီးရှိတယ်ပေါ့လေဒါမှအားပေးပါလေဘာလို့ဆိုတော့မိဘနဲ့တူတူနေရတယ်ဆိုတော့ကိုကအဘကလည်းမကတော့ဘူးလေမကတော့ဘူးအဲ့တော့အမှုပညာတရားနေနဲ့လောက်ဆောင်ပြပူကတွေ့သူ့ကိုဘိမမပြေးနိုင်ဘူးကသူ့ရဲ့တိုးစားမှုတော့ခရစ်တီအောင်သူအင်မတန်မှဇောတင်လို့ကြည့်ရင်ဇောအင်မတန်မှတတိကောင်းနေလို့ပဲအဘပြောပြစီပဲနော်အဲ့တော့ဟိုသမီးကရှေ့ဆက်ကြီးစူးစမ်းမစင်အောင်လူ ground ပကတိဟောပေါ 100% ရှေ့တောင်မှ 70 လောက်တော့ရလိုက်မယ်လို့အဘထင်ပါတယ်လို့ညဖေရောမေရောချစ်ပါရဲ့ဒါပေမဲ့အမကတော့ဟိုငကိုဟိုအဖေကအဓိက
ဟိုသမီးရဲ့ကကြတော့အားထားကြတော့ဗောနော်ညီမလေးပြောလို့ပဲအဲ့တော့ကြတော့မအလိုဖြစ်သွားတဲ့အချိန်မှာအဖေတို့ရဲ့အပိတ်မှုမိဘတွေအားလုံးပေါ့နော်ဆွေမျိုးတွေအားလုံးရဲ့အပိတ်မှုဒီပြည်သက်တွေအပိတ်မှုကမအတွက်အားတစ်ခုဖြစ်စေခဲ့ပါတယ်အဲမအားအားနဲ့ပဲအဓိကအဓိကစိတ်သက်ခံဟိုင်းလေးနဲ့ကြိုးစားခဲ့တာပေါ့နော်ကြိုးစားခဲ့လို့လည်းမဒီချင်းမျိုးပြန်အောင်လာတော့ပြန်လာပြီ No stop party No stop party ညမရဘူးဘီကင်ယာမီဘီကင်ယာမီစန်တာမီဥရွှေမန်ဒီယူဝီပန်စစ်သွေးဝီလန်စစ်ချီအဲဒီထဲမှာတင်တာခုနကဘာပြောခဲ့လို့လဲ။ဒီရလောက်မြောလုံးဝကိုမြောနေတော့လေတီဗီလို့ပဲဆိုရဲအချိန်နေမျိုးတရားဖြစ်တော့ပါပဲဆိုတဲ့အဲဆိုရင်စင်းနဲ့ကြည့်နေရတာကိုကုသမီလေးပြန်မှပြန်လာပါဦးမလားပြန်ပြီးတော့မှတက်ရှင်မှာဦးမလားဆိုတော့အဲ့ဒီတော့ကလေးကအဲ့မှာမီးတွေတောက်ပြီးအရင်ထဲမှာခန်းစားနေရတာမျက်ရည်ဆိုတာပြောနေတယ်မီးရဲ့ဘာခေါင်းဆိုမျက်ရည်ဆိုခန်းစားချက်တိတ်မပြောဘူးယင်းနေကနှလုံးသားပို့ပြီးတော့ခန်းစားချက်ရှိတယ်ပေါ့နော်အဲ့တော့မိလေးခုလိုပြန်ကောင်းလာပါစေဆိုတော့ဖရာယန္နာတရားနာပေါ့တန်ခါယန္နာယန္နာသုံးပါးကိုစိတ်ကပ်ပြီးတော့ဆုတောင်းလို့မိလေးပြန်ပြီးတော့ခုလိုပြန်ပြီးတော့ရရှိတဲ့အတွက်ဝန်းတော့တာလာပဲဒါပေမဲ့ဝန်းလည်းနေတယ်ဘယင်းတို့ခုနကပြောလို့ပဲပြန်ပြီးတော့မရနိုင်ပေမဲ့ဒါပေမဲ့တမိရဲ့ဇွဲကြောင့် तू ကခုလက်ဒီကားလာမှ तू ကောင်းကောင်းမောင်းနိုင်တယ်တော်တော်ကောင်းမောင်းနိုင်တယ်ဟုတ်တယ်ကောင်းမောင်းနိုင်တယ် तू မလှရှားနိုင်တာဇက်ကောင်ပါမှာဒီလက်ချိုးလိုက်ပါလေလက်ချိုးလိုက်သူလက်လို့လို့မရဘူးဒါပေမဲ့ move ကတော့ရတယ်ကိုလေးရရတယ်ပေါ့အဲ့ဒီကအမြန်သွားလို့မရတာမှဟိုလက်ချိုးလာလိုက်ထည့်ရတော့ရတယ်ခြောက်တွေအမြန်သွားလို့မရတော့အဲ့လိုအဲ့လိုတစ်ဖက်တည်းကတာမျိုးတွေထမင်းရခတ်ပြီးလှည့်တာမျိုးတွေအမျိုးမျိုးမရတော့ပါဒါလည်းကျင့်ခဲ့တဲ့ကျင့်ခဲ့လို့ခုလောက်ထိရတာစရချင်းဖေပြောလို့ ICU ရဲမှာပြန်နိုးလာတဲ့အချိန်မှာမကလေးဖြတ်တယ်လို့ပဲလုံးဝဟိုပေါ့ဘာမှကိုဟိုရှင်းလင်းပြောလို့ရှင်ဟိုဘာမှကိုပြောင်းလဲကြတဲ့မရှိတော့လုံးညာလေးညာမရှိတော့ဖြစ်သွားတာပေါ့အဲ့လိုဖြစ်သွားဟိုလေးဖြတ်တဲ့အတိုင်းကြီးပေါ့လုံးဝဘာမှကိုဟိုဟိုရှင်းလင်းပြောရဲဟိုတတိယအောင်မှခံကောင်းလို့ရတာဟိုတတိယအောင်အားလုံးမမေ့ဘူးအမအားလို့ပေါ့အဲကိုမမဖြစ်ဘူးတိတ်မမေ့ဘူးဒါမဲ့အားတော့အားညောဖြစ်သွားတော့ကြတော့မအကုန်လုံးထမင်းမထမင်းရစာခွန်ကျွေးရတယ်ဘာမှကိုမလုပ်နိုင်တော့အဲ့လိုပတ်လက်ကြီးပဲအဲအဲ့အနေပြီးတော့မှဆေးရုံအဲ့မှာ ICU မှာဆေးချပြီးဆိုမှအဲဆေးရုံရဲ့အပေါ်ဓာတ်ကိုတက်တာပေါ့နော်ဘောအပေါ်ခန်းကိုရွှေ့တာပေါ့အဲ့တော့ ICU မှာ73ရက်လောက်နေလိုက်ရတယ်ထင်တယ်ဟုတ်တယ်ဟိုနှစ်ပတ်ကျော်ပဲနှစ်ပတ်ကျော်လောက်နေရတယ်ဘာလို့ဆိုတော့မေ့နေတာကြာ4-5ရက်တော်တော်လောက်ရှိမှအဲ့ဒါကြာလုံးဝမျောနေတာပေါ့နော်ညောနေတာစိတ်တော်ဆောင်လို့လည်းเนาะစိတ်ကြတယ်ဟုတ်တာဟုတ်တာပေါ့အဓိကစိတ်ပေါ့เนาะစိတ်ကလူကိုရာရာဟွာဖြစ်တယ်ပါဆိုတော့မားကအဖေပြောသလိုပဲမားကငကိုတည်းကလည်းစိတ်ခိုင်းတယ်စိတ်ခိုင်းလဲဆိုတော့စိတ်မာတယ်ပေါ့เนาะမားဒါကိုဖြစ်အောင်လုပ်မယ်ဆိုရင်ဖြစ်အောင်လုပ်တဲ့အချင်းရှိအဲ့တော့ကြတော့ဟွာပေါ့အဲ့အဲ့တည်းကဟွာဟိုဖြစ်ခဲ့ပေမဲ့မားအဲ့မှာစကားတွေမပြီးတော့ဘူးအခုချိန်ထိလည်းစူးစမ်းနေနေပေါ့เนาะလို့အဲ့လိုဘာမှမလုပ်နိုင်တော့ပဲမားအဖေတို့ပြောတယ်ဖေးပြန်ကောင်းအောင်မယ်စိတ်ချဖေးလည်းအရန်အားပေးတယ်ပေါ့နော်အားပေးတော့အမဖြစ်ရမယ်ကံဟိုပြန်ပြီးတော့ကောင်းလာမယ်ဖြေအားပြီးတော့မှရန်ကုန်မှာ6လခုပဲ6လအစီအောင်တက်တော့တက်ပြီးတော့ဖန်ကားဘက်ကို2လသွားတဲ့အချိန်မှာဖေတို့မှဂရီတခုပေးခဲ့တယ်ဖေပြန်ရောက်တာနဲ့တမီအဲအရုံးကအထိ6လထက်အမဝှီးချင်းနဲ့သွားနေရတယ်မမကောင်းသေးဘူးအမဖေတို့မှပြောခဲ့တယ်ဖေတမီဖန်ကားဘက်2လသွားကုမယ်ကုတဲ့အခါပြန်လာလို့ရှင်တမီတော်တော်ကောင်းစီရမယ်တော်တော့ပေါ့နော်ဟိုဂတိပေးခဲ့တယ်ဖေးစိတ်ချမမအမကလည်းအပြင်းထန်လေးကြံရည်လောက်တယ်ပြန်လာတော့မှကောင်းမောင်းနိုင်တဲ့အထိဖြစ်သွားတယ်ဇွေရတော့တော်တော်ကောင်းပါလေသမီးရေပြောရရင်တော့ဒီသမီးကဟိုဘာပဲတပြောလူဆိုတာလေကိုကိုကိုပြုတ်ပြင်မှရတာလေဆေးဆေးအောင်နေဘလောက်ပဲဟိုထရီမန့်လုပ်လို့ကိုမပါဘဲနဲ့လုပ်လို့မရဘူးလေအဲ့ဇွေရတော့တော်တော်ကောင်းပါလေနောက်ပြန်ကိုလားသမီးပြောလို့ပဲဟိုအဘလိုနေနဲ့ဒီရှင်မရဲ့မိသားစုမှာမျိုးစက်တည်းကငြင်းရန်ခုနကလိုပြိတ္တရဲ့ချစ်ကမှုကယနေ့တည်းတည်းအောင်ယနေ့တော့မဟုတ်ပါဘူးဖေဖေဆုံးမသွားတာဆိုခုနှစ်ပေါင်းကို50ကျော်သွားပြီလို့မြင်ရ54 50အဲ့လောက်ဟိုရောက်သွားပြီဆိုတော့လေဒါပေမဲ့ပြိတ္တရဲ့မေတ္တာတရားတွေကဒီသားသမီးတွေဘောမှာဒီရောင်ပြန်ဟမှုကယနေ့တည်းတည်းအောင်ရှိနေတယ်ဆိုတော့ကျမရဲ့မိသားစုရဲ့ပြိတ္တကနင်းနင်းတော့မဟုတ်ဘူးကျေးဇူးရှင်တွေလေတကယ်ပြောတာကတော်တော်ကိုအင်မတန်ကကျေးဇူးကြီးမားလာပါတယ်ဒီနေ့တရားကြောင့်လေဒီသမီးလေးတွေပြေးလိုက်တဲ့သူ့ရဲ့အဖိုးရဲ့ဇွဲတွေ
သူ့ရဲ့ဖိုးရဲ့လုံလာလေးနော်ဟိုမမီးတောင်မဟုတ်သမီးရဲ့အနေတစ်စိတ်လေးတော့ခုနပြပါလာလက်တွေ့သူစူးစမ်းမှုတွေကတော်တော်လေးအောင်မြင်ပါလေအဲ့တော့မောင်နှမနှစ်ယောက်ဇက်ကုပ်ပေါ်မှာခုနပြပါကလေးဟိုမိဘကိုလှုပ်ကြည့်နေရတဲ့တန်းကြီးလေးတွေရောက်ဆိုတော့လေခုလိုတယောက်ကမမြော့နေမင်းနဲ့ဒီလိုဖြစ်သွားတယ်ဆိုတော့ရင်ကျိုးမိတယ်ခံစားရတာပေါ့မိရဒါပေမဲ့ခုနပြပြန်ပြီးတော့အသက်ကလေးပြန်ပြီးတော့ရှင်လာပြီးတော့ဒီလိုချင်းနေတိအောင်ရောက်အောင်သူနင်းနိုင်နေဆိုရင်သူဇွဲပြီးတော့ဘာလို့တော့ချီးကျူးပါလဲအလိုအမားမျိုးကလည်းမင်းကလေးအနုပညာလောက်တာဆိုလို့မားတဲ့ဝဲရှိတယ်အဲအဲ့အလေးလည်းတခါကဒါအမားမျိုးမှာစန္ဒရပြားလေးတွေပဲဟိုဟာထွန်းပေါက်ကြတာပေါ့နော်အာဒီမလောက်တာလည်းပါတာပေါ့မင်းကလေးမှာမားတဲ့ဝဲရှိတယ်ချို့ကြတော့ဖေတို့ကနှမျောကြတာပေါ့ဥလေးရာစာအလိုဟို ICU မှာဘာအသက်ပြန်ပြီးတော့ရှင်လာတော့ဆိုရင်အားလုံးလာပြီးတော့ဥလေးရောအကုန်လုံးဟိုလာပြောကြတယ်မအမှတ်မိချက်မမှတ်မိတစ်ချက်ပေါ့နော်အဲ့လိုမျိုးတွေဖြစ်တယ်အခုဆိုလို့ချင်အဲ့လိုမအခုကဘာလို့ဖြစ်လဲဆိုတော့အာယုံကြောနဲ့ပဲဆိုင်ရပေါ့အဲမကောင်းရင်ကောင်းနေချက်ချင်းမကောင်းရင်မကောင်းတော့အာယုံကြောဆိုတဲ့မြေပြောလို့မရအောင်ကြောသမားလေချက်ချင်းငောက်ခနဲ့ဖြစ်ရင်ဖြစ်သွားတာချက်ချင်းကောင်းရင်လည်းကောင်းသွားတာအစင်ဟိုပြောလို့မရအောင်ခြေနေကိုခံမှန်းလို့မရအောင်ပေါ့နော်အစီရတော့အမြဲတောက်နေရတာပေါ့နော်အဲ့တော့မအခုကျမိုင်းနေပတ်တလေးလေအဲ့လိုဖြည်းဖြည်းနေရတာမနည်းခိုင်းကြရင်ပြန်ပြန်တွေးရတာဟိုရင်းနေဆုဆုတက်တယ်အဲ့လိုမျိုးလို့ပေါ့ဟိုဟိုအဲ့လိုပြောရင်ဘာလို့ဆိုတော့ကိုယူနော်လုတ်ခဲ့တာကြီးဟာရှိရအောင်ရှိရဟိုပေါ့မလုံနိုင်တော့တဲ့အချိန်မှာတော့ဝမ်းနေတာပေါ့နော်အကြောင်းကအခုကတော့အဖေတမိပြန်လောက်ချင်တယ်ဟိုဘာလို့ဆိုတော့ဒီတိုင်းနေလဲလူကလေဟိုဘယ်လိုမှန်းဒီတိုင်းဖြစ်နေမှအတူတူဘာဟောအဖေတမိဆိုနိုင်တဲ့ဟာလေးတော့အဖေလောက်ချင်တယ်ပေါ့နော်ဆိုနိုင်တဲ့ဟာလေးတော့တမိဆိုကြည့်ချင်တယ်သင်းမက်လေးကုချင်တယ်ဆိုတော့ဖေကလောက်ကြည့်ခါတမိဆိုတော့အခုမှသင်းလေးပဲကုချင်ဆိုကုကြည့်ရပါတော့ဒါမှတော်ဆိုอ่ะဘာကောင်းဆိုလीအောင်လို့မဆုံးသူတချင်းနဲ့သူရအောင်ဆူနိုင်နဲ့သူဇွဲမှာရှိတာအောင်လို့မဆုံးသေးဘူး။အဲတော့ဘာကောင်းလဲသူပြည်သက်ကိုတော်တော်လေးသူတန်းအောင်စင်ကြည့်ပါလေ။ဒီနုပညာဇွဲရတော့ဇွေမတယ်မွန်ရဲ့နီးပြီ။ဘယ်တော့မှလဲရှော့ပါလဲမဟုတ်ဘူးဆိုတာသိတယ်လေ။အကလေးကိုလီးတယ်လဲပို့ပြီးတော့ဟိုကျမ်းမာစီခြင်းနဲ့လီးတယ်လဲပို့ပြီးတော့လဲခုနအရင်ခြေတိုင်းလေးအများဆုံးရအောင်အားလုံးခြေရတဲ့ပြည်သက်များနော်။အားလုံးကျေးဇူးရှင်များ။မေတ္တာခံပြီးတော့တမိလေးတကူစီတောင်းပေးကြပါလို့ဘာလည်းနဲ့ပြောတင်ပါလေမာဖေရကစတင်ရတာဟောမာစကားရတာဆိုမမရဟောပေါ့ဟာသူငယ်တန်းပေါ့သူငယ်တန်းမှာစကားတာဖေဖေရမုံလို့ဟုတ်ခုဆိုတဲ့အချင်းလေးရဲ့အာသူငယ်တန်းမှာဖေဖေစတင်ပေးတာဖေဖေကမာလက်ဦးဆရာပဲဖေဖေစတင်ပေးတော့အဲ့အချင်းလေးနဲ့မာမမရမာအရင်တော့ဟောတကုံတစ်ကျောင်းစင်းမိမဲ့ဟိုပထမတက်တော့ဟာပေါ်ထောင်လေးမှာတက်တာ哦အဲ့မှာစပြီးတော့ကခဲ့တာပေါ့နော်အချိုးကတော့ဖီရိုစ်တင်ပြီးတာအားကြောင့်ဟိုအဖေတို့ဟိုအချိုးတွေရထားပေါ့နော်အဲ့လိုမျိုးဟိုအဲ့လိုဘယ်လိုမှာမဝါနာလဲပါတယ်ဝါနာလဲပါတော့ဒါကိုလည်းလိလာတယ်ပေါ့နော်အခုအကရှင်သမီးပြန်ကနိုင်အောင်တော့စူးစမ်းနေတဲ့သမီးရဲ့ဒါပေမဲ့ဟိုကံပေးသလောက်ပေါ့နော်အခုမဟိုဟိုမဖြစ်တင်မနေဖြစ်သွားတယ်နော်ဖြစ်တင်မနေဖြစ်သွားတယ်ဒါဘယ်သူမှမမြင်ရအောင်ဘာမှမမြင်ရအောင်ဖြစ်သွားတယ်အဲ့တော့အခုလဲမလှုပ်ချင်တဲ့အရာလေးကိုမကဟိုကံပါလုံးလေးလှုပ်ချင်တာလှုပ်ချင်တော့ဒါလှုပ်မှာပေါ့နော်ဘာလို့ဆိုတော့လူစားကံပါလုံးလေးလှုပ်ရတာတခုခုဆိုလို့ရှိရင်ဖြစ်သွားပြီဆိုရင်ဘာမှမတတ်နိုင်လူကြီးလူငယ်မျိုးအချိန်မျိုးတည်နိုင်တယ်လေအဲ့ဒါလေးတခုစမ်းစေဟိုဝင်သွားတယ်ဒါတော့များပါအာအင်းစမဟုတ်တယ်နည်းဟုတ်တယ်ရောပါ။ Yeah ။နည်းဇွဲကောင်းပါလေ။တနည်းကဘာပြီးပြော။အာကောင်းဆိုအဖေတွေ့လဲပါတယ်ဖူဖူတွေ့လဲပါတယ်။နော်။အဲ့ဒီဇွဲတွေအဲ့ဒီငါတို့ရဲ့ချင်းမဆိုတဲ့မျိုးစီချပီးလိုက်တဲ့အာမန်လေးဟာတမိချင်းမအပြည့်ပါတယ်။အဲ့တော့ပြည့်ရယုံကြည်တဲ့တမိစိတ်ဆက်ပြီးတော့ဒီတန်လဲပို့ပြီးတော့လှချားလိုင်လိုက်မယ်လို့တမိချစ်တဲ့ပြိတ္တတည်းလဲတမိကိုမျှော်လင့်နေပါတယ်။အဲ့တမိတို့ဘာပြောလို့စကားမှားလိမ့်မယ်လို့ယုံကြည်ပါတယ်